အရင်ဆုံး browser တစ်ခုထဲဝင်လိုက်မယ်သူက write and improve ဆိုတဲ့ website လေးပဲဖြစ်တယ်အဲ့တော့ write and improve လို့ရိုက်ထည့်လိုက်မယ်ပြီးရင် start writing ကိုသွားလိုက်မယ်ဒီမှာသူက course တွေရွေးလို့ရတယ်ပေါ့နော်အဲ့ဒီပို့ပြီးတော့ improve ဖြစ်ချင်တာလားဒါမှမဟုတ်လို့ရှင် task အတွက်လေးကျင့်ချင်တာလားဆောင်းက IELTS အတွက်ဖြစ်တဲ့အတွက်ကြောင့်မို့ IELTS Academy ကိုရွေးလိုက်မယ်အဲ့မှာ task မျိုးစုံကြလာမယ်ပေါ့နော်ဒီနောက်ပိုင်း page က task တွေကိုဖြည့်ခြင်းတော့ account နဲ့ဝင်မှရမယ်။ဆောင်းကတော့ဒါ website ကိုပဲပြချင်တာဖြစ်တဲ့အတွက်ကြောင့်မလို့ first page က task ကိုပဲဖြည့်လိုက်မယ်ပေါ့နော်။အဲ့ဒီမှာဆိုရင်အရင်ဆုံး task 1ပေါ့နော်။ဒီမှာ question လေးရယ်ဘေးနားလေးမှာ graph လေးရယ်ပေါ့နော်။ဒါကဆောင်းက exam အတွက် practice လုပ်တာမဟုတ်ပဲ website ကိုပဲပြချင်တာဖြစ်တဲ့အတွက်ကြောင့်မလို့ laptop မှာပြထားတာမဟုတ်ဘူး။ iPad နဲ့ပဲပြထားတဲ့အတွက်ကြောင့်မလို့စာရေးတဲ့အကွက်ရောက်တဲ့ချိန်မှာအပေါ် question ကိုမမြင်ရတယ်လို့မျိုးဖြစ်သွားရပေါ့နော်exam မှာတော့အဲ့လိုမဟုတ်ဘူး laptop နဲ့ဖြေရမှာဖြစ်တဲ့အတွက်ကြောင့်မလို့ကို typing လုပ်နေတဲ့အချိန်လေဒီဘေးက graph ကိုရောအပေါ်က question ကိုမြင်နေရမှာဖြစ်တယ်ဒါ exam style တိုင်း practice လုပ်ချင်တယ်ဆိုလို့ရှိရင်လေ laptop နဲ့ဆိုလို့ရှိရင်အခုလိုမျိုးစောင်းလိုမျိုးမိကုန်းကြည့်ဖို့ပေါ် scroll လုပ်ရတာမျိုးလုပ်စရာမလိုဘူးပေါ့နော်ဒီစာရမယ့်ကွက်ကတက်ဒီဘက် question ကလည်းတောက်လျှောက် task တစ်ခုလုံးမှာမိနစ်20လုံးမှမြင်နေရမှာပေါ့နော်ပြီးတော့နောက်တစ်ခုကဒီမှာတော့ task timer ကကွာ start လုပ်လိုက်တော့မှ start ဖြစ်တယ်ပေါ့နော် exam မှာတော့ question စပြီးကြာလာပြီဆိုတာနဲ့ task timer သူစပြီးတော့မှ count လုပ်နေပြီ question ဖတ်ပြီးစရေးမယ်ဆိုတော့မှ task timer ကိုstart လုပ်လို့မရဘူးပေါ့နော်အဲ့ဒါတစ်ချက်ကတော့ exam နဲ့နည်းနည်းကွဲတယ်ပေါ့နော်ဒီမှာကတော့နည်းနည်း micro cheating လုပ်ချင်ရင် question ဖတ်တဲ့ချိန်လေးကိုခိုးလိုက်ပြီးတော့မှ start timer ဆိုပြီးတော့မှသွားရေးလိုက်လို့ရှိရင်ကိုယ့်အတွက်ချိန်ကစက္ကန့်30မိနစ်လောက်ပိုရတယ်လို့မျိုးဖြစ်သွားတာပေါ့နော် Okay ဆောင်းကတော့ဒါကexam practice အတွက်မဟုတ်ဘဲနဲ့ဒီ website လေးကိုပဲပြချင်တာဖြစ်တဲ့အတွက်ကြောင့်မလို့20 minutes လုံးယူပြီးတော့မှ words 150 words ပြအောင်မရေးတော့ဘူးပေါ့နော်သူက20 words ရေးပြီးရင် check လုပ်လို့ရတယ်ဆိုတဲ့အတွက်ကြောင့်မလို့20 words လောက်ပြအောင်ရေးလိုက်ပါမယ်အခုကတော့ဆောင်းကတော့အလွယ်လုပ်ထားဖြစ်တဲ့အတွက်ကြောင့်မလို့ auto correct တွေလည်း iPad ကနေမဖြောက်ထားဘူးတကယ် task အတွက် practice လုပ်မယ်ဆိုလို့ရှိရင်တော့ဒီ auto correct ကိုလည်းဖြောက်ထားရမယ်ပြီးတော့လို့ရှိရင် iPad နဲ့ကျင့်မယ်ဆိုရင် Bluetooth keyboard ကိုသုံးပြီးတော့မှကျင့်ပါတော့ဒါမှမဟုတ်ရင်လည်း laptop မှာကျင့်ရင်တော့အကောင်းဆုံးပါပဲဒါမှexam နဲ့ simulate ဖြစ်မယ်ပေါ့နော်ကဲခုကတော့20 words ကြည့်သွားပြီဆိုတော့ check လုပ်ပြီးတော့ task 2ကိုသွားပြီပေါ့နော်ဒါက task 2ကဒါက task 2ရဲ့ question ပေါ့နော်အဲ့ဒီမှာလေသူကword count 250နဲ့ကိုရေးတဲ့ words ကို words ဘယ်လောက်ရေးပြီးဆိုတာသူက count လုပ်ပေးထားတဲ့ exam လို့ပဲပေါ့နော် exam က computer based IELTS လို့ပဲပေါ့နော်သူဒီ website ကပေးတဲ့ band score ကလေactual exam က band score နဲ့အရင်ကအနည်းဆုံးတူတယ်ပေါ့နော်။ဆောင်းရင်ဖြေတော့ကဆိုလို့ရှိရင်လေဒီ website မှာရေးပြီးတော့စစ်ကြည့်ရဲ့အချိန်မှာ band ဒီ writing test score က 6.5 ပဲရတယ်ပေါ့နော်။ဆောင်းကတကယ်ဆို7လိုတာဒါပေမဲ့လည်း improve ဖြစ်အောင်လို့မ try မဲ့နဲ့တိုင်းမဲ့သွားဖြေလိုက်တယ်ပေါ့နော်။တကယ် exam မှာလည်းဆောင်းက writing ကို band က 6.5 ပဲရခဲ့တယ်။အဲကြတော့ဒီ website ကတော်တော်လေးကိုexam နဲ့ band score တူရပေါ့နော်ပြီးတော့ဒီ website ကလည်း Cambridge ကပဲလုပ်ထားတဲ့ website ဆိုတော့တော်တော်လေး reliable ဖြစ်တယ်လို့ဆောင်ကတော့ထင်တယ်ဘာလဲဆိုတော့ IELTS ကလည်း Cambridge ကစစ်တဲ့ task ပဲဆိုတော့လေကဲခုကတော့check လုပ်ဖို့ word count at least ရေးရမယ် word count မပြည့်မှာဆိုလို့ရေးနေတာပေါ့နော်ဒီအုံနောက်မစားခြင်းတဲ့အတွက်ကြောင့်မလို့တခြား essay နဲ့ပတ်သက်တာတွေရေးမယ်စားအပေါ်အမိကောပဲ paraphrase လေးလုပ်ပြီးတော့မှရေးလိုက်ပါတယ်
တကယ် task အတွက်လေ့ကျင့်မယ်ဆိုရင် auto correct ကိုပိတ်ပြီးတော့မှလေ့ကျင့်သင့်ပါတယ်ဒါကိုပြီးတော့လို့ရှင် check ကိုနှိပ်လိုက်ပါတော့ဒီမှာဆိုတော့45 watts ပဲရေးရသေးရပေါ့နော်အချိန်ကလေ9မိနစ်နဲ့50စက္ကန့်လောက်ပဲသုံးရသေးရပေါ့နော်တကယ်ဆိုရင် task 1ရော task 2ရောဆိုရင်အချိန်က1 hour ပါဆောင်းကတော့ task အတွက် practice လုပ်တာမဟုတ်ဘဲနဲ့ဒီတိုင်းဒီ website လေးပြချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကြော်လိုက်ပါတယ်ခုတော့ band score က 4.5 ရပါတယ်ဒီ word ကောက်မယ်ရေးထားပြီးတော့ 4.5 ရရပေါ့နော်ဒီမှာသူ check လုပ်ပေးထားတယ် sound တနေရာမှာ comma ကိုမလိုဘဲနဲ့ထည့်မိသွားတယ်ဒီ which ရဲ့အရှိက comma လေးပေါ့နော်အဲ့ဒါလေးကိုသူကထောက်ပြထားရပေါ့နော်ဒီတစ်ခုကမှားနေတယ်ဆိုတာလေးဒါကတော့ task 2ကိုသူစစ်ပေးထားပါတော့ task 1အတွက်ကိုရှေ့ကို task 1လေးကိုနှိပ်လိုက်တယ်အဲ့မှာတော့ task 1မှာတော့ထူးထူးခြားခြားမှားတာတော့မရှိဘူးဒါပေမဲ့ what ခုလိုမျိုးဗီဒီယိုလေးကိုစောင့်ကြည့်ပေးရတဲ့အတွက် thank you so much ပါဗီဒီယိုလေးကိုကြိုက်တယ်ဆိုရင်လည်း like and share လေးလုပ်သားလို့ရပါတယ်နောက်ထပ်လည်းခုလိုမျိုး IELTS တရားစအတွက်ရော English self study အတွက်ရောအသုံးဝင်မဲ့ resource လေးတွေတွေ့လို့ရှိရင် study tips လေးတွေတွေ့လို့ရှိရင်ထပ်ပြီးတော့ sharing လုပ်သွားအောင်မှာဖြစ်ပါတယ်ဒါကြောင့်မလို့စိတ်ဝင်စားရဆိုရင် page လေးကိုလည်း like လုပ်ထားလို့ရပါတယ် TikTok နဲ့ YouTube မှာလည်း follow and subscribe လုပ်ထားလို့ရပါတယ် thank you so much ပါ